အားလုံးပဲမင်္ဂလာပါ Brainwave YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ခေတ်မှာဆိုရင်ကျွန်တော်တို့ AI ကိုတုံးပြီးတော့ကိုကြိုက်တဲ့စာသားတွေကို redaction အဖြစ်ဆိုခိုင်းလို့ရပါပြီဘယ်လိုလုပ်ရမလဲဆိုတော့ကြည့်လိုက်အောင်ဒီလိုဆိုကျွန်တော်တို့ဒီ Uber Desktop AI ဆိုတဲ့ website ကိုတွားလိုက်ပါ UBERDOCK Uber Desktop AI ကျွန်တော် website ထဲဝင်လာပြီဆိုတော့အခုလိုတွေ့ရပါမယ်ဒီမှာကျွန်တော်တို့အရင်ဆုံး account ဖွဲ့ပါမယ် sign up ကိုတွားပါကျွန်တော်က Google နဲ့ဖောက်မှာဆိုကျွန်တော် sign in with Google ပဲလုပ်လိုက်တော့မယ်ဒါကျွန်တော်တို့ရဲ့ Google account ရွေးပေးလိုက်အောင်ပါပဲuser name မှာကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ပြီးရတယ် continue ဒါဆိုတော့ကျွန်တော်အကောင့်ဖောက်ပြီးတော့ပါပြီအကောင့်ဖောက်ရလဲရိုးရှင်းလွယ်ကူပါတယ်ကျွန်တော်ဆိုတော့ဒီ web က AI generate ဆိုရင်တော့နှိပ်လိုက်ပါပြီးရင်အရင်ဆုံးလုပ်ရမှာတော့ဒီမှာ bit တောင်ကျွန်တော်ရွေးပြရပါမယ်ကိုကြိုက်တဲ့ bit တောင်ရွေးပြလို့ရပါတယ်ကျွန်တော်တို့ကြိုက်တဲ့ page တောင်ရွေးပြီးဆိုတော့အောက်နားမှာ sit and continue ဆိုတော့နှိပ်လိုက်ပါဒါဆိုရင်တော့ဒီမှာကျွန်တော်တို့ကြိုက်တဲ့စာသားကိုထည့်ပေးလို့ရပါပြီ lyrics ဒီနေရာမှာကျွန်တော်တို့အပေါ်ဆုံးက use custom lyrics မှာဆိုရင်ဒါကျွန်တော်တို့ဆိုခိုင်းစေချင်တဲ့စာသားကိုပဲထည့်ပေးရပါတယ် under sound တိုက်တယ်ဒါရှင်းရဲ့ခေါင်းစဉ်ကိုကြိုက်တာထည့်လို့ရပါတယ်ကျွန်တော် brainwave လို့ပဲထည့်ရတော့မယ်ဒီအောက်မှာကျွန်တော်ကိုဆိုခိုင်းစေချင်တဲ့စာသားကိုထည့်ပေးရပါပါဒါကကျွန်တော်ဆိုခိုင်းချင်တဲ့စာသားကိုကျွန်တော် copy ကူးပြီးတော့မှ paste လုပ်လိုက်ပါပြီပြီးရင်ဒီအောက်က save and continue ကိုဆိုအောင်နှိပ်ပါဒါဆိုတော့အခုလိုထပ်ပြီးတော့ပေါ်လာပါမယ် voice ဆိုပြီးတော့ဒီမှာကျတော့ကျွန်တော်တို့ကြိုက်တဲ့အဆိုတော်ရဲ့အဆိုတော်ကိုကျွန်တော်ရွေးပေးလို့ရပါတယ်ကြိုက်တဲ့ဘာအဆိုတော်ကိုရွေးပေးလို့ရပါတယ်ဒီတောက်ကိုရွေးကြည့်လိုက်မယ်ပြီးရင် generate rap ဆိုတော့နှိပ်လိုက်ပါပြီးရင်ကျွန်တော်တို့တရှင်းကိုတောင်းဖို့အတွက်ပြီးဘယ်ညာဘက်သုံးက download လုပ်နှိပ်လိုက်ပါဒီခန်းလောက်ဆောင်ပြရပါတယ်ကဲကျွန်တော်တို့အခု down လုပ်ပြီဆိုတော့ကျွန်တော်တို့ဘယ်လိုအတန်ထွက်အောင်လဲဆိုတော့အတူနောက်ထောင်ကြည့်ရအောင်You are strong, you are brave, still shining light that will always pave the way for others to follow. You led, you'll reach for the stars and plant your seed. တချင်းနေတာတော့ကြားရတိုင်းပါပဲ good တယ်နောက်တစ်ခုကကျွန်တော်တို့ဒီအောက်ကဒီ generate library ဆိုတာကတော့ကျွန်တော်တို့ကဒီမှာကိုလိုချင်းတဲ့တချင်းကိုအမျိုးသားကိုပဲကျွန်တော်တို့ကရေးလိုက်ရုံပဲအဲဒါတော့တွတ် generate လုပ်ပြီးတော့စာသားထွက်လာလိမ့်မယ်ကျွန်တော်ကိုလိုချင်းတဲ့အကြောင်းအရာလေးပေါ့ဥပမာကျွန်တော်က small beautifully village ဆိုရေးလိုက်ရင်သူကဒီခေါင်းစဉ်နဲ့ပတ်သက်တဲ့စာသားကိုပဲတော့ရေးပေးလိုက်မယ်သူ့ကိုရေးခိုင်းလို့လည်းရတယ်ဒါဆိုဒီ small beautifully village နဲ့ပတ်သက်တဲ့မှာစာသားတွေထွက်လာပြီကိုလိုချင်းနဲ့အကြောင်းအရာကိုမှရေးပေးလို့ရတာပေါ့သူကဟောတချင်းကောင်းစဉ်ပြန်ကျွန်တော်အောက်ကဆေးရန်ကိုနေနေနေပါမယ်ဒီမှာကျွန်တော်ဒါလည်းခုနအတိုင်းမှာကျွန်တော်တို့ကြိုက်တဲ့ rapper အဆိုတော်ရဲ့အတန်ကိုရေးပေးလို့ရပါတယ်ဘယ် rapper အဆိုတော်နဲ့ဆိုခိုင်းမလဲဆိုတာ
ရွေးပြီးဆိုတာကျွန်တော် generator ဆိုတာနဲ့လိုက်ပါဒါဆိုရင်ခုနတိုင်းပဲကျွန်တော်တောင်းကြည့်လိုက်မယ်ကျွန်တော်တောင်းမှုသွားပြီဆိုတာအတူပြန်နှားဆောင်ကြည့်အောင်In a small village where the grass is greener, the sky is clearer, life is leaner, but the people are kinder, the sun is brighter, the days are longer, everything feels lighter. နောက်ထပ်တစ်ချက်ကောင်းတာကကျွန်တော်ဒီမှာဘာလုပ်လို့ရတယ်လဲဆိုတော့ကျွန်တော်ဒီ web app က 5 to 5ဒီ 5 to 5ကဘာလဲဆိုတော့ဥပမာကျွန်တော်တို့ရဲ့စကားပြောအတန်ဒါမှမဟုတ်ကျွန်တော်တို့ရဲ့တခြင်းတွေကိုကျွန်တော်တို့ဒီမှာအဲ့လိုလုပ်လိုက်အဲ့လိုလုပ်ပြီးဒီမှာဒီထဲကတူပေးထားတဲ့အဆိုတော်ရဲ့နာမည်တစ်ခုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့လိုလုပ်လိုက်တဲ့တခြင်းဒါမှမဟုတ်စကားပြောအတန်ဖိုင်ကအဲ့ဒီအဆိုတော်ရဲ့အတန်တိုင်းဖြစ်သွားအဲ့ဒီတစ်ချက်ကတော့တော်တော်ကြီးကိုမိုက်တယ်ကဲဒီနေ့တော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေကြပါစေ